မြန်မာလိုရေးပြီးတော့ပို့တဲ့ခါကျရင်အင်္ဂလိပ်လိုပို့မလားထန်းလိုပို့မလားကိုရီးယားလိုပို့မလားကြိုက်တဲ့ဘာသာနဲ့ပို့လို့ရတဲ့ application ပဲဖြစ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel အနေနဲ့ပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း like and share subscribe လုပ်ပြီးတော့ပို့မေးပါနဲ့ဦးဗျကျွန်တော်ဒီနေ့မျှဝေသွားမယ့်အကြောင်းအရာကတော့ဟုတ်ပါတယ် mobile keyboard application အကြောင်းပဲဖြစ်ပါတယ်ဒီ application ကမြန်မာလိုရေးပြီးတော့ပို့တဲ့ခါကျရင်အင်္ဂလိပ်လိုပို့မလားထန်းလိုပို့မလားကိုရီးယားလိုပို့မလားကြိုက်တဲ့ဘာသာနဲ့ပို့လို့ရတဲ့ application ပဲဖြစ်ပါတယ်ဆိုတော့ဒီ application ကိုတော့ Google ကနေပြီးတော့ထုတ်ထားတဲ့ keyboard ပဲဖြစ်ပါတယ်ဒီ keyboard ကတစ်ဖက်ကလူကနေပြီးတော့အင်္ဂလိပ်လိုပို့မလားထန်းလိုပို့မလားပြန်ပို့တဲ့ခါကျရင်ကိုကထန်းလိုမတက်ဘူးအင်္ဂလိပ်လိုမတက်ဘူးဆိုရင်ဒီ application ကတော်တော်လေးကိုအဆင်ပြေပါတယ်ခုနပြောတဲ့အတိုင်းပဲကိုကမြန်မာလိုရိုက်မယ်အင်္ဂလိပ်လိုပို့မယ်ထန်းလိုပို့မယ်မြန်မာလိုရိုက်မယ်ကြိုက်တဲ့ဘာသာနဲ့ပို့လို့ရတဲ့ keyboard ပဲဖြစ်ပါတယ်ဒီ application ကတော်တော်များများဖုန်းမှာ original ပါလာတာမျိုးရှိတတ်ပါတယ်ဒီလိုကိုယ်ဖုန်းထဲမှာ original ပါမလာဘူးဆိုရင် Play Store ထဲကနေပြီးတော့ download ဆွဲယူလို့ရပါတယ် Play Store ထဲကိုဝင်လိုက်ပါ Play Store ထဲကိုဝင်ပြီးတော့ဒီလိုမျိုး keyboard ဆိုပြီးတော့ရိုက်ရှာလိုက်ပါပြတဲ့တမှာဒီ logo လေးနဲ့ဒီ application ကို download ဆွဲယူလိုက်ပါ download ဆွဲလို့ပြီးသွားပြီဆိုတာနဲ့ Play Store ထဲကနေထွက်လိုက်ပါပြီးတော့ဒီမှာ setting လေးကိုဝင်ဖို့လိုပါသေးတယ် setting လေးကိုဝင်လိုက်ပါမယ် setting လေးကိုဝင်ပြီးတာနဲ့အောက်ဆုံးကိုဆွဲချပြီးတော့ additional setting ဆိုပြီးတော့ပါပါတယ်အဲ့ထဲကိုဝင်လိုက်ပါပြီးတော့နဲ့ဒီမှာ keyboard and input method ဆိုပြီးတော့ပါပါတယ်အဲ့ထဲကိုထပ်ပြီးတော့ဝင်လိုက်ပါဒီမှာ correct keyboard တွေကိုထပ်ပြီးတော့တွားလိုက်ပါ keyboard ကိုဒီလိုမျိုးရွေးပြီးလိုက်ပါမယ်ပြီးတော့ဒီ setting တွေကနေပြီးတော့ထွက်လိုက်ပါမယ်ပြီးတော့နဲ့ကျွန်တော်ကဆန်းသုံးပြမှဖြစ်တဲ့အတွက် Messenger တွေကိုဝင်လိုက်ပါမယ်ဒီမှာအောက်ဆုံးမှာပါတဲ့ add language ကိုထောက်လိုက်ပါမယ်ပြီးတော့နဲ့ကျွန်တော်က Burmese language ကိုထပ်မှဖြစ်တဲ့အတွက် Burmese ကိုထောက်လိုက်ပါမယ် Dam ကိုထောက်လိုက်ပါမယ်နောက်ကိုပြန်သွားလိုက်ပါမယ်ဆိုတော့ပို့ကြည့်အောင်အင်္ဂလိပ်လိုဒီလိုမျိုးပို့လို့ရတယ်ဒါမှမဟုတ်မြန်မာလိုပို့ချင်ဒီမှာကဘာလုံးပါပါတယ်ဒီကဘာလုံးလေးကိုထောက်လိုက်ပါရပါပြီအပိုဆုံးမှာပါတဲ့ဒီမှာဒီ setting ပေးတာကဒီ G နဲ့ကိုရီးယားစာလေးနဲ့ပို့ပါတယ်ဒါလေးကိုထောက်လိုက်ပါ okay ကိုထပ်ပြီးတော့ထောက်လိုက်ပါဒီမှာကျွန်တော်ကမြန်မာလိုရေးမယ်ပုတ်တဲ့ခါကျရင်အင်္ဂလိပ်လိုပို့ပြပါမယ်ထပ်ပြီးတော့ကျွန်တော်ကကိုရီးယားလိုဆက်ပြပါမယ်ဒီမှာအင်္ဂလိပ်ဆိုတဲ့နေရာမှာထောက်လိုက်ပါပြီးတော့ဒီမှာကိုကြိုက်တဲ့ဘာသာစကားကိုရရှိလိုက်ပါကိုကြိုက်တဲ့ဘာသာကိုရှာလိုက်ပါမယ်ကိုရီးယားဆိုတော့ဒီမှာရေးလိုက်ပါမယ်တခြားဘာသာနဲ့ထပ်ပြီးတော့ဆင်ပြပါမယ်ဒီမှာအောက်ကိုဆွဲချလိုက်ပါမယ်တရုတ်လိုဆန်ပြပါမယ်ဒီမှာတရုတ်ကိုထောက်လိုက်ပါမယ်ပို့လိုက်ပါမယ်အားလုံးလည်းအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း like and subscribe လုပ်ပေးတော့ဖို့မမေ့ပါနဲ့ဟုတ်ဗျ